ပုံဆွဲခြင်းအပြင်ဘလို့မျိုးအကျိုးကျေးဇူးတွေရရှိနိုင်တယ်လေဒီဗီဒီယိုလေးမှာဆက်ကြည့်လိုက်ကြရအောင်ပထမတစ်ချက်စိန်ခေါ်မှုတွေကိုလိုက်ခံကြော်ဖြတ်နိုင်လာမယ်ဘာကြောင့်ဒီလိုပြောရလဲဆိုရင်ပုံစရည်တဲ့သူတယောက်မှာအကြောက်တရားတွေတန်တရားတွေစိတ်အားငယ်မှုတွေရှိကြတယ်သူရေးလိုက်တဲ့ပုံတစ်ခု artwork တစ်ခုအဲ့ဒါကို public မှာချပြလိုက်မယ်ဆိုရင်စိုးတဲ့အမြင်ရကောင်းရနိုင်မယ်ကောင်းတဲ့အမြင်ရကောင်းရနိုင်မယ်သူတွေးလိုက်တာကတကယ်လို့ငါစိုးတဲ့အမြင်ရခဲ့မယ်ဆိုရင်ရောအဲ့မှာတန်တရားဖြစ်တယ် fear ကြောက်ရွံ့မှုဖြစ်တယ်သူရဲ့ artwork ကိုတခြားသူတွေရဲ့ artwork နဲ့ရှင်းလိုက်တဲ့အခါမှာငါရဲ့ artwork ငါရဲ့ပုံကဘာကြောင့်မကောင်းရတာလဲဆိုတော့စိတ်အားငယ်မှုတိမ်ငယ်မှုတွေရလာတတ်တယ်ကိုကတကယ်ကိုပုံပေးဆွဲခြင်းတဲ့သူတယောက်ဆိုရင်ကတော့ဒီစိန်ခေါ်မှုတွေကိုငင်းဆိုင်ရမယ်ကြော်ဖြတ်ရမယ်အဲ့တော့ပထမတစ်ချက်ပြောချင်တာကပုံဆွဲခြင်းအပြင်စိန်ခေါ်မှုတွေကိုလက်ခံကြော်ဖြတ်နိုင်လာမှာဖြစ်ပါတယ်ဒုတိယတစ်ခုအထီးကျန်မှုကနေလွတ်မြောက်နိုင်ပါတယ်ဟုတ်ပါတယ်အဲ့တော့ဥပမာတစ်ခုပေးကြည့်မယ်ဘဝအခြေအနေတွေအသက်အရွယ်တွေတူညီတဲ့လူနှစ်ယောက်ကိုရှင်းကြည့်ပထမလူကပုံဆွဲတယ်ဒုတိယလူကတော့ပုံမဆွဲဘူးအဲ့တော့ပထမလူရဲ့စိတ်ထဲမှာပုံရေးနေတဲ့အချိန်မှာသူ့ရဲ့စိတ်ကပုံထဲမှာပဲနှစ်ထားတယ်နော်သူ့ကိုစိတ်အားငယ်စေတဲ့အကြောင်းအရာတွေအထီးကျန်ဆန်မှုတွေကိုသူလုံးဝမတွေးဘူးအဲ့ဒါကြောင့်မလို့ပြောရမယ်ဆိုရင်ပုံဆွဲခြင်းအပြင်အထီးကျန်ဆန်မှုကနေပြီးတော့လွတ်မြောက်နိုင်ပါတယ်တတိယတစ်ချက်တီထွန်ဖန်တီးနိုင်စွမ်းရှိလာမယ်ဥပမာပြရမယ်ဆိုရင်သူငယ်တန်းကလေးလေးတွေကအစပုံဆွဲကြတယ်ဟုတ်တယ်နော်ဒါအနုပညာတစ်ခုပဲအဲ့တော့အနုပညာဆိုတာကတီထွန်ဖန်တီးနိုင်စွမ်းကိုမြင့်တင်ပေးတဲ့အရာတစ်ခုဖြစ်တယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့အုံနောက်ကတီထွန်ဖန်တီးနိုင်စွမ်းကိုပို့ပြီးတော့မြင့်တင်ပေးရရောက်ပါတယ်ဒါကြောင့်နံပါတ်3တစ်ချက်ကပုံတွေရေးဆွဲခြင်းအပြင်ကိုယ့်ရဲ့တီထွန်ဖန်တီးနိုင်စွမ်းကိုမြင့်တင်ပေးပါတယ်နောက်တစ်ခုကတော့အာယုံစိုက်နှံစွမ်းဒါခုနကပေးလိုက်တဲ့ဥပမာနဲ့အတူတူပဲပေါ့နော်ပုံရေးနေတဲ့အချိန်မှာကိုယ့်ရဲ့အာယုံတွေအားလုံးကဒီပုံထဲမှာပဲရှောင်နေတယ်နော်ရန်နာတွေလုံးဝစိတ်ထဲမှာမရှိဘူးတခါကြာရင်သမင်းမေ့ဟင်းမေ့ပါဖြစ်တတ်တယ်ဟုတ်ပြီနော်ကြုံဘူးတဲ့သူတွေလည်းရှိပါလိမ့်မယ်အဲ့တော့နောက်ဆုံးတစ်ချက်ကအာယုံစိုက်နိုင်စွမ်းကိုမြင့်တင်ပေးပါတယ်ဟုတ်ပါပြီအဲ့တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒါကတော့ပုံစရေးမယ်လို့စဉ်းစားနေတဲ့သူတွေအတွက်ရောပုံရေးနေတဲ့သူတွေအတွက်ရော motivation ဖြစ်စေမယ့်ဗီဒီယိုလေးတစ်ခုဖြစ်မယ်လို့မျှော်လင့်ပါတယ်နော်အားလုံးပဲနောက်ဗီဒီယိုမှာပြန်ဆုံပါမယ် subscribe လုပ်ထားပေးပါနော်